ပြည်သူတွေအားလုံးပဲမင်္ဂလာပါရှင်ဒီကနေ့ပြည်သူတွေအတွက်တက်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကတော့မြန်မာပြည်သူတွေဆေးရွံ့ကနေလွတ်မြောက်နိုင်ရှိကဆရာနာရှင်စနစ်ချုပ်ငင်းပြီးတော့ဒီမိုကရေစီပြန်လည်ထူထောင်နိုင်မှသာစာမျက်နှာမဲ့လို့ကုလနိုင်မြန်မာတမ်းမှတ်ကြီးပြောကြားဆိုရတဲ့ ဒီမိုကရေစီပြန်လည်ထူထောင်ခြင်းနဲ့သာစာမျက်နှာမှာဖြစ်ကြောင်းတမ်မတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂအထွေညီလာခံကိုပြောပါရယ်ရှမနီကကျင်းပါရယ်89ကြိမ်မြောက်ကုလသမဂ္ဂအထွေညီလာခံရှိဒုတိယကော်မတီအစည်းအဝေးအထွေထွေမူဝါဒရှိရာမိန်ခွန်းပြောကြားမှုအစီအစဉ်မှာထည့်သွင်းပြောကြားခြင်းဖြစ်ပြီးတော့ဆရာနာရှင်နေတန်းပြည့်ရှိစီးပွားရှိနိုင်ငံတည်ငြိမ်ရှိတို့အတွက်ကိုလှူဆောင်နိုင်သည့်အနေအထားမ
ကာရှေ2003အာဂျနာကိုအောင်မြင်စွာအကောင်အထည်ဖော်ဖို့အတွက်မဖြစ်နိုင်ကြောင်းတမ်မတ်ကြီးကဆိုပါတယ်ဆက်လက်ပြီးတော့မြန်မာနိုင်ငံသားအားလုံးသည်ဆရာနာရှင်စနစ်ထာဝရချုပ်ငြိမ်းရှင်နဲ့ဒီမိုကရေစီပြန်လည်ထူထောင်ရေးအတွက်စည်းလုံးညီညွတ်စွာတိုက်ပွဲဝင်နေပြီးတော့တန်လိုက်ထန်ချပြီးဖြစ်ကြောင်းကိုလည်းကုလသမဂ္ဂတို့သတင်းစကားပါပါတယ်မြန်မာပြည်သူတွေရဲ့ဇူပန်အားထုတ်မှုတွေကိုလှုံ့ဆ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီဇင်ဘာလ 20ရက်နေ့ကနေစပြီးတော့ အစည်းအဝေးခန်းစာအရာ1956ခုနှစ်မတ်လ20ရက်ခန်းစာအရာ1956ခုနှစ်ကနေစပြီးတော့ဖွံ့ဖြိုးမှုအနည်းဆုံးနိုင်ငံစင်မှာပါဝင်ခဲ့သောမြန်မာနိုင်ငံသည်ရင်းစင်းကနေလွတ်မြောက်ဖို့အတွက်စံချိန် စစ်တပ်မှချက်သုံးခုစလုံးနဲ့ပထမအကြိမ်ပြစ်မိခဲ့တာလည်းဖြစ်ပါတယ်။သို့တော်လည်းပဲထိုးဖွံ့ဖြိုးတိုးတက်မှုအနည်းဆုံးနိုင်ငံစင်ကနေလွတ်မြောက်နိုင်တဲ့အလားအလာအပါအဝင်အရှဒါဆိုရရဲ့ဇူဘာအထုံးမှုတွေကို 2023 ခုနှစ်စစ်တပ်ရဲ့အပြစ်မှတ်ပြည်သူတွေပေါ်ဆွေးရတော်လူခွေရေးချိုးဖောက်မှုတွေကိုကျွလွန်နေကြောင်းဆက်လက်တင်ပြပါရစေ။ရှင်သူလုံဆောင်ချက်တွေကြောင့်မြန်မာနိုင်ငံသည်စီးပွားရေးခက်ခဲတွေ၊လူသားချင်းစာနာမှုထောက်ထားမှုအကျက်အတဲတွေနဲ့ရှင်ဆိုင်နေရကြောင်းတာမတ်ကြီးကရှင်းပြခဲ့တာလည်းဖြစ်ပါရစေ။